တရုတ်နိုင်ငံအကူအညီနဲ့ဆိုလာစွမ်းအင်သုံးလမ်းကြီးတွေလွှဲပြောင်းပေးအပ်ပွဲအခမ်းအနားတရက်ကိုရန်ကုန်မြို့မှာစက်တင်ဘာ22ရက်ကကျင်းပခဲ့ပါတယ်။အဲ့ဒီစီမံကိန်းကိုတရုတ်နိုင်ငံယူနန်ပြည်နယ်ပြည်သူ့ပြည်ပချစ်ကြည်ရဲ့အသင်းကဦးစီးတာမြန်မာနိုင်ငံအခြေစိုက်ယူနန်ပြည်နယ်စီးပွားကူးတန်းရောင်းဝယ်ရေးကိုယ်စားလှယ်ရုံးကတာဝန်ယူအကောင့်ထဲပေါ်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။